ဒါလိုပြီးပါလို့ပြောတဲ့ခါတကယ်ကြည့်လိုက်တော့လေသူတို့မှလုံးအပီလိုအပီရဲ့လူနေရတာပေါ့နေတဲ့ခါကျတော့ကျွန်တော်တို့ဝိုင်းမဝိုင်းရမပြေးရပေါ့ဒါကျွန်တော်တို့အတွက်ကတော့ခံယူချက်ကတော့ကျွန်တော်တို့ညောင်နိုင်ငံရုပ်ရှင်ဆိုပျောက်သွားလို့မရအောင်ခုအစီအမပျောက်ခံလို့မရပါဘူးနော်အိမ်ပြန်ရမယ်ဆိုရင်အရင်ပျော်တယ်လေအခုခီအိမ်ပြန်ရမယ်ဆိုရင်တော့မှစိတ်ထဲမှာကဟာနေတယ်အိမ်ပြန်ရတော့လည်းဘူးဆိုးတာဟိုကြာကြည့်တော့ချီယာကြီးဖြစ်နေပါဘောနော်ချီယာကြီးလို့ဆိုတော့ကျွန်တော်တို့လို့မဆိုလို့ရှိရင်ဒီမားလေးပြောသလိုအာအကြံကောင်းမှထင်တော့အဲ့လိုအဲ့ဒီဝင်ကြီးကပြည်ကြကိုဒီအာဒီဒီနေ့ကတည်းကတော့ကျွန်တော်တို့မြန်မာနိုင်ငံရွှေရှင်ဆေးရဲ့အချိန်20မြောက်မဟာပုံကတိပေါ့ခင်ဗျာဒီနေ့အဲဆောင်ရွှေရှင်လောကသားတွေအားလုံးစုပေါင်းထူထမ်းထားတဲ့ဒါပရိသတ်ပင်နေရောအဲလူငွေတွေရောလာပြီးထူထမ်းတဲ့နေလေးပါပဲကျွန်တော်တို့ဒီမှာပရိသတ်ပင်တွေစိုက်ထားပါတယ်ခင်ဗျာကျွန်တော်နေမစနေနေရမတရားတော့မတရားပြောမှဆိုတော့ဒီနေ့တော့လူသိမဆုံးဘူးလို့ပြောရမယ်။ဒါနေ့တိုင်းလူဆုံးခဲ့လူမဆုံးဆိုတော့တချို့ကကြီးသွားတယ်ရှိတယ်။မနစ်ကတော့ဆိုရင်အကိုတို့မရောက်ပါဘူး။မနစ်ကကိုမရောက်ဖြစ်ဘူး။အကိုလည်းအလိုပဲတခြားကထေကိုခီးတခြားနေရကထေသွားရတဲ့အတွက်ကြောင့်မဆုံးဘူး။ဒီလိုတဲ့အလိုပဲဒီနေ့လည်းသူတို့တွေကတချို့လူပညာရှင်တွေကတခြားနေရကထေကိုသွားနေကြတဲ့အတွက်ဒီမဆုံးဘူးပေါ့နော်။ဒါပေမဲ့တော်တော်များများဆုံးပြပါလေ။တော်တော်များလာကြတာတွေ့ရတယ်။အဲ့တော့စေတဲ့မှာတော့ပျော်တော့ပေါ့လေအဲဒါကအဲ့လိုပဲပွဲရှိမှတွေ့ရတဲ့အမှုညာရှင်တွေဖြစ်နေကြတာဟုတ်ဒါကအလုံးလုံးတည်းဆိုတော့တယောက်မြောက်ပဲတွဲလုပ်ကြတာဆန္ဒနဲ့ဒီမှာအုပ်စုလည်းတွေ့ရတယ်ဒါကိုဟိုအစည်းအဝေးဥပဒေနာရီကာကြီးတွေရောနောက်အမှုဆောင်တွေရောနောက်အဲ့လိုအမေတွေပေါ့အဲအမေတွေတွေ့ရတယ်ဝမ်းသာတယ်ဟိုသူတို့ကျမ်းမာတာတွေ့ရတော့ကိုယ်ကစိတ်ကျဉ်းနာရတယ်အမအဲထမ်းမတယ်လည်းမရပါလားဟိုးတနစ်ကဟိုမနေ့တနစ်ကအကူကအဲ့လိုပဲဒီမှာအဲ့လိုပြဿနာလုတ်ပြီးတယ်လုတ်ပြီးတဲ့ခါကျတော့ဟုတ်တယ်နေမှာလေအဲ့လိုပေါ့သူလည်းမရှိလို့ရှိတယ်ကိုတော်မျိုးလို့မှာပါကျွန်တော်ရှိရတဲ့ဝန်ထမ်းလုပ်ပြီးတော့ဟုတ်တယ်လုပ်ပြီးမယ်ပေါ့အဲမနေ့ရက်ရဖူထားတဲ့စာကိုဘိုက်ဘာပို့လိုက်တဲ့အဲ့ဒီစာရုပ်ကိုကိုတော်ကူပြီးမှအဲဒီကြတော့ပြောတော့အိမ်မှာတစ်ခေါက်လို့ပြောကြည့်သေးတာပေါ့ဖတ်ကြည့်ရသေးတာပေါ့ကိုဆရာတော်ရဲ့နာမည်တွေပါတော့ပါဠိနာမည်တွေမှန်ရလားဆိုပြီးတော့ဒါလူကြီးတွေဖတ်ပြရတာပေါ့ဟုတ်တယ်လေသူကကိုကကိုယ့်ကိုမှန်နေရမှားနေမှာဆိုလိုရလို့ပြီပထမဆုံးချိန်လားဟုတ်ပါဘူးဒါကဒုတိယအချိန်မှာဟုတ်ပါတယ်ဗျဘာလို့လဲဆိုတော့ဟိုကျွန်တော်တို့အသက်အရွယ်မှာဒါလုပ်ပြရတော့မယ်ဆိုတဲ့အချိန်ရောက်ပြီပေါ့နော်ငငယ်တုန်းကတော့အလုပ်တွေမအားအတွက်မတော်ပြဘူးအခုကျတော့ဒါလုပ်ပြီးပါလို့ပြောတဲ့ခါတကယ်ကြည့်လိုက်တော့လေတို့မှလုံးအပီလုံးအပီရဲ့လူနေရပေါ့နေတဲ့ခါကျတော့ကျွန်တော်တို့ဝိုင်းမဝိုင်းရမပြေးရပေါ့ဒါကျွန်တော်တို့အတွက်ကတော့ခံယူချက်ကတော့ကျွန်တော်တို့ညောင်နိုင်ငံရုပ်ရှင်ဆိုပျောက်သွားလို့မရအောင်ခုအစီအမပျောက်ခံလို့မရဘူးနော်အဲအခုဆိုလို့ရှိရင်စီဒီကာနဲ့တာယာဝတာယာရံနဲ့ပေါ့နော်အကုန်လုံးအဲဟိုအနေနဲ့အလှမ်းဝေးနေတဲ့ပြည်ညာရှင်တွေကပြန်ရောက်လာတယ်ဆိုတော့ကျွန်တော်တို့အဲ့ဒါဝိုင်းပြီးတော့ဟိုဝိုင်းကူလုပ်ပြီးရသူနဲ့တက်လို့ပြောရမှာပေါ့အလူကတော့အလိုအမေနဲ့ပတ်သက်ပြီးတော့လာစင်ဆိုတာလေအမေနဲ့ဘာလူလူအမေတပည့်လူဖြစ်ပါတယ်လာစင်ကတော့မမရလို့တဲ့ဆိုတော့ဘုန်းကြီးဆုံးကတာတို့နောက်ဟိုအမေလူသေးစင်းတဲ့နေရာတွေသွားလူပေးတာတို့ပေါ့နော်အဲဟိုပြီးခဲ့တဲ့လကလည်းအလိုပဲပြီးခဲ့တဲ့လဆိုအကိုကလီဘီရိုမှာရောက်နေတယ်အမေနှစ်လပြည့်တဲ့အချိန်မှာဒါပေမဲ့ရန်ကုန်မှာအခုတူလေးကိုအမေဟိုဘက်အတွက်ဘူးငမဆုံကခိုင်းနေပြီးတော့အခုကျတော့လီဘီရိုမှာကျွန်တော်ရောက်ပြီးတက်ဖျားသွားပြီးအမေအတွက်ချီတော်မေတ္တာပို့ပြီးတော့အဲ့မှာလည်းတူတန်းသွားလို့ပြေးတာပေါ့နော်အဲ့လိုအခုတော့လည်းနည်းနည်းနေသားကြာပြီပေါ့လေ3လနေသားဖြစ်ပြီဆိုလာမဆက်ပြည့်စုံနေ3လပြည့်မှာအဲတစ်လခွဲလောက်ကတော့ဟိုစိတ်ကဟိုဘာလို့နေမှမသိတာဟာတာပေါ့နော်အဲပြန်သွားလဲဒီစိတ်ပဲအိမ်ပြန်လာလဲပူဆိုးတယ်အဲ့လိုပေါ့ဟိုခီးရပြန်လာလဲကျွန်တော်ကအဲ့လိုအိမ်ပြန်ရောက်အိမ်ပြန်ရမယ်ဆိုရင်အရင်ပျော်တယ်လေအခုခီးအိမ်ပြန်ရမယ်ဆိုရင်တော့မှစိတ်ထဲမှာကဟာနေတယ်အိမ်ပြန်ရတော့လည်းဘူးဆိုးတာပဲအဲ့အဲ့လိုနဲ့ပဲအဲ့လိုပဲနောက်ဆုံးတော့အဲ့လိုဘုရားတရားပဲလို့ရတာပေါ့နော်အမိတို့မိတာဘုဆူတောင်းပေးတယ်အမိတို့ပေးတယ်ယူပေးတယ်ရုပ်ရှိရကြတယ်ဒါတို့လာခေါ်ခိုင်းပေးတယ်အဲ့လိုမျိုးပေါ့အချက်တက်ခါခါလို့တော့လည်းအခုရသွားတယ်လို့လည်းစိတ်ထဲမှာကျေနပ်ရပါတယ်အဲ့လိုတဖြည်းဖြည်းဖြည်းပြောရတာပေါ့အဲ့လိုရှူတင်ပြီးလို့အိမ်ပြန်တဲ့အချိန်ပဲအမင်းစုံတဲ့အချိန်မှာခီးသောကန်ဒီဝင်ကြောတဲ့အချိန်မှာအဲ့ဒါကြီးအမြဲတည်းရရှိတယ်ရှိတယ်အမင်းနဲ့ပတ်သက်ပြီးတော့ဟိုအမင်းနဲ့ပတ်သက်ပြီးတော့အခုနဲ့ပတ်သက်ပြီးတော့အခုတိတ်ထားတယ်အကုန်လုံးရှိတယ်အဲ့ဒါတစ်ချိန်ချင်းလို့ရှိရင်ကိုယ်စာအုပ်ကလေးလုပ်ပြီးတော့ဟိုဘာမလို့ရှိတယ်အဲ့လိုလေအဲတခုလေးလုပ်ပြီးတော့အကုန်လုံးကိုလေအချိုးချောင်းလေးကိုအဲ့လိုဖိုတိုဒိုင်ရီသဘောမျိုးပေါ့အဲ့လိုလုပ်ပြီးအမင်းနဲ့ပတ်သက်တာလေးစူတာတဲ့ဆောင်းလာလေးရှိတယ်အမေဝတ်ခဲ့တဲ့ဝတ်စားရတာတိတ်တာကျွတ်တော့လှူလိုက်ပြီပေါ့အဲ့လိုလက်ဝိရဏာတွေရောအဲ့ရှိပါတယ်ဗျအဲ့လိုချစ်စလေးထုတ်ပြီးတော့မှစောက်တုံးပါလေလက်မှတ်ထားလေးရှိပါတယ်ဗျအဲ့လိုအဲ့လိုအဲရိုက်ဖို့စီရင်ရှိပါတယ်ဒါပေမဲ့အခုမိဘမြစ်တာကားတွေကတော်တော်များများလဲတော်တော်မိဘလေးရတယ်ကောင်းနေကြတာဆိုတော့ဒီကျွန်တော်မင်းနဲ့ပတ်သက်ပြီးမိဘမြစ်တာကျွန်တော်အဲ့လိုတကယ်ဖြစ်ရတဲ့ခံစားမှုရှိတဲ့ဟာကိုကျွန်တော်ဒီရွေးချယ်ပြီးတော့ကျွန်တော်စီစဉ်ပါအောင်မယ်ကျေးဇူးတင်ပါတယ်အဲ့လိုပေါ့ကျွန်တော်တို့ကျတော့ဟိုဟိုကြာကြည့်တော့ချီယာကြီးဖြစ်နေပါတော့ချီယာကြီးလို့ဆိုတော့ကျွန်တော်တို့လို့မဆိုလို့ရှိရင်ဒီမားလေးပြောသလိုအာအကြံကောင်းမှထင်တော့အဲ့လိုအဲ့ဒီဝင်ကြီးကပြည်ကြကိုယ်တွေ
အဲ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 အ